အရန်စိုက်တယ်တနာတော့အရန်လည်းကောင်းတယ်။အာကိုကိုတိုင်းဇက်တဆက်လုံးတည်ရမှာအခုချိန်ပြန်ကြည့်ရချင်းမှာအရသာရှိတယ်။ကြည့်လို့ကောင်းတယ်ပေါ့။ကျွန်တော်ချင်းနဲ့ပါတယ်။ကျွန်တော်တို့လူချင်းတဲ့အတိုင်းတာထိရောက်ပါတယ်။အဲ့တော့ကြောင့်မလို့ကျွန်တော်အနေနဲ့တအားကိုဟို1 day 1 day တယ်ပျော်လဲပျော်တယ်။မောင်ကြီး။အော်မောင်ကြီးကသူ့အမေလေးတွေကကြားနေတာပဲ။ကျမတို့ရဲ့အပြုစင်ရောရောက်ပါပြီရှင်။ကျွန်တော်တို့မှာဘလောက်ပဲစူးစမ်းစူးစမ်းပါကျွန်တော်တို့ကဟိုပြည့်ဝတဲ့သူတွေလည်းမဟုတ်တဲ့အခါကျတော့ကျွန်တော်တို့မှာလိုအပ်ချက်တွေပြုပြင်ရမယ့်အပိုင်းတွေကအများကြီးရှိနေဦးမှာပါပေးသက်တဲ့ဝေဖန်တဲ့မှုတွေအကြံပြုချက်တွေပေါ့နော်ဒါတွေကိုကျွန်တော်တို့ကနောက်ထောင်ပြီးတဲ့အခါမှာကောင်းအောင်ကျွန်တော်တို့ကတော့ပို့ပို့ပို့ပြီးတော့စူးစမ်းနေရမှာပေါ့နော်ကျွန်တော်တို့ဒါပေမဲ့ဒီကားမှာအတက်နိုင်ဆုံးတော့အကောင်းဆုံးဖြစ်အောင်ကျွန်တော်စူးစမ်းထားပါတယ်မားတို့ကအတန်ပေးမယ်အကူတို့ကလိုက်ဖမ်းမယ်မိတဲ့သူကိုအကူတို့ဘောရှိအဲ့ဘောရှိဆိုဘယ်ထိရောက်လဲဒီကားရိုက်တဲ့အချိန်မှာပြင်ဆင်မှုအပိုင်းကလည်းအများကြီးချိန်ပေးရဆော်လေပြီးတော့ရိုက်တဲ့နေရာလည်းပုံမှန်ရိုက်နေချာနေရာမျိုးတွေလည်းမဟုတ်ဘူးအဲ့လိုနေ location တွေကအများကြီးပဲပေါ့နော်အဲဘကိုရုံမဘက်မှာလည်းရိုက်ရတယ်ပြီးလို့ရှိရင်မင်းမျိုးမှာလည်းတွားရိုက်ရတယ်အဲ့လိုမျိုးပေါ့နော်အရင်ပြန်မှန်ပါတယ်လိုအပ်ချက်တွေကဘာလိုအပ်ချက်လဲဆိုတော့ quarter 2တွေထိုးတာလေထိုးတဲ့အခါကျတော့သူ့နေရာလေးတတူကအဲ့ဒီအချိန်မှာယာတိကတော့အရန်ပုံနေရဆော်လေမိတ်ကဘလောက်ဖို့ဖို့ချွေးထွက်တာနဲ့ပြန်ပြန်ပြီးတော့အဲ့မှာပြက်သွားချို့အခန်းလေးဆိုတတူလေးပုံနေအဲ့လေတော့မကြိတ်မနဲ့ဖြစ်မိရကွာကိုပြင်မလိုက်တာအရန်ပဲပြေးရဆော်လေပြေးတာပြေးနေအောက်မှာချောက်တွေခလုတ်တွေအများကြီးရှိရယ်မတော်လို့အဆူဆူဝါရင်လဲပွဲရုံပဲလေလိုပဲအဲ့လိုစံတော်ဝါပဲပြေးရတာပြီးတော့ကိုပြတီကလည်းယောက်ျားလေးဆိုယောက်ျားအားနဲ့ပြောသူ့အပေါ်အမိလိုက်ရတာလေနောက်မှကြံခဲလို့မဖြစ်ဘူးလေအဲ့လိုမျိုးပေါ့နော်ပြေးရဒါကိုကလည်းအရင်တည်းကအဲ့လိုပြေးတဲ့အချင်းရှိလို့စံတော်ကောင်းလို့ပေါ့နော်နှုတ်ဆိုဟထိုးလဲသွားပြီနူးညံ့ပိန်ပွလိုက်တဲ့မိန်းကလေးတွေဟိုမင်းရပါတယ်ချောမန်းနေနန်းစံတဲ့ရွာတူတူတော့ကိုကားမင်းလို့ပြောတော့ပေါ့ကိုလည်းလာကြည့်တယ်ကြည့်တယ်ကိုကြောက်တော့တော့ကောင်းတယ်မကောင်းဆိုတော့ကြည့်လိုက်ပြီးပါလေလာပြီးအားပေးကြပါကြည့်ကြပါကြည့်လို့တန်တဲ့ကားလေးတကားဖြစ်မှာပါပြီးတော့ပြောရှင်အားလုံးလည်းအကောင်းဆုံးပြန်စူးစမ်းထားရတော့ကြောင့်မလို့ဟိုစေတနာကိုနားလည်ရမှာပါကျွန်တော်အကောင်းဆုံးပြန်အောင်စူးစမ်းထားပါတယ်လို့တကယ်ကိုစိတ်လို့ရှားစရာနဲ့ရည်စရာနဲ့တကယ်ကိုဟုတ်တယ်မလားကြိုက်လားเออใจเด้ๆทอกกันกูพี่เอาเดี๋ยวๆๆไอ้ยาไอ้ยาไอ้ยาแล้วเหรอเดี๋ยวนี้ตะหยอกมันไม่ชื่อหรอกโหยกยกยายไม่ชื่อปูก้องนี่โหอ่ะอย่างรู้จะคว่ำทับปูยาล่ะโหท้อพี่ท้อ